2018ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်43 Seasons Overseas PTE Limited Bar 9နှင့် Great Light Company Limited Bar 9ဤစီရင်တုံး Audio ပုဂ္ဂိုလ်အထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေတော်ပြည့်ပြည့်ဖြူနှင့်တရားလွှတ်တော်ရှင်းနေဦးထိန်လင်းဦးရိုးမိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်မြတ်သူဝေမှဖတ်ကြားခြင်းဖြစ်ပါသည်တရားမပြင်ဆင်မှုပြည်ထောင်စုတရားလွှတ်တော်ချုပ်တရားသူကြီးဦးမြသိန်းရှေးတွင် Seasons Overseas PTE Limited Bar 9နှင့် Great Light Company Limited Bar 9နိုင်ငံခြားတိုင်းပြည်တွင်ပြုလုပ်သည့်ကိုယ်စားလှယ်လွှဲစာကိုဖြစ်စေအခြားစာမျက်စာရန်တစုံတရာကိုဖြစ်စေတည်သေးခံတင်သွင်းရာတွင်သက်ဆိုင်ရာနိုင်ငံရှိ Notary Public သည်၎င်းရှေးတွင်ပြုလုပ်ခြင်းမှန်ကြောင်းလက်မှတ်ရေးထိုးပြီးယင်းလက်မှတ်ရေးထိုးသူ Notary Public သည်သက်ဆိုင်ရာနိုင်ငံကဥပဒေအရခန့်ထားသည့် Notary Public ဖြစ်ကြောင်းအဆိုပါနိုင်ငံ၏နိုင်ငံခြားရေးဝန်ကြီးဌာနသို့မဟုတ်တန်ယုံအရာရှိသို့မဟုတ်ကောင်စီဝန်ကထပ်ဆင့်လက်မှတ်ရေးထိုးအတည်ပြုရန်လိုအပ်ခြင်းဆုံးဖြတ်ချက်နိုင်ငံခြားတိုင်းပြည်တွင်ပြုလုပ်သည့်ကိုယ်စားလှယ်လွှဲစာကိုဖြစ်စေအခြားစာမျက်စာရန်တစုံတရာကိုဖြစ်စေသက်ဆိုင်ရာနိုင်ငံရှိ Notary Public သည်၎င်းရှေ့တွင်ပြုလုပ်ခြင်းမှန်ကြောင်းလက်မှတ်ရေးထိုးပြီးယင်းလက်မှတ်ရေးထိုးသူ Notary Public သည်သက်ဆိုင်ရာနိုင်ငံကဥပဒေအရခန့်ထားသည့် Notary Public ဖြစ်ကြောင်းအဆိုပါနိုင်ငံ၏နိုင်ငံခြားရေးဝန်ကြီးဌာနသို့မဟုတ်တန်ယုံအရာရှိသို့မဟုတ်ကောင်စီဝန်ကထပ်ဆင့်လက်မှတ်ရေးထိုးအတည်ပြုမှသာယင်းကိုယ်စားလှယ်လွှဲစာကိုမြန်မာနိုင်ငံတရားရုံးကတည်ထောင်အပ်ဥပဒေပုံမှ85အရာမှတ်ယူခွင့်ရှိမည်ဖြစ်သည်အခြားစာမျက်စာရန်ဖြစ်လျင် Notary Public ကမှန်ကြောင်းလက်မှတ်ထိုးပြီးသက်ဆိုင်ရာနိုင်ငံခြားရေးဝန်ကြီးဌာနသို့မဟုတ်တန်ယုံအရာရှိသို့မဟုတ်ကောင်စီဝန်ကအတည်ပြုလက်မှတ်ထိုးမှသာတည်ထောင်အပ်ဥပဒေပုံမှ88ပုံမှ꿰6အရာတည်ထောင်ထင်ရှားပြနိုင်မည်ဖြစ်သည်တရားလိုများကတည်ထောင်တင်ပြသည့်အမှတ်ခွန်တရားလိုကုမ္ပဏီ၏အစီအဝေးမှတ်တမ်းကို RS စော်ပွားများပြည်ထောင်စုဒူဘိုင်းလေယာဉ်ကွင်းအာဏာပိုင်ကတည်ထောင်လက်မှတ်ထိုးထားတော်လဲတည်ထောင်အပ်ဥပဒေပုံမှန်85အရာလိုအပ်သည့်အတိုင်းအဆိုပါနိုင်ငံ၏ Notary Public ကမှန်ကြောင်းတည်ထောင်လက်မှတ်ရေးထိုးထားခြင်းမရှိသဖြင့်တည်ထောင်အပ်ဥပဒေပုံမှန်85အရာတရားရုံးကမှန်သည်ဟုမှတ်ယူခြင်းပြုနိုင်မည်မဟုတ်ပေအကယ်၍အဆိုပါအစီအဝေးမှတ်တမ်းသည်ကိုယ်စားလှယ်လွှဲအပ်စာမဟုတ်ဟုဆိုလျင်လေတည်ထောင်အပ်ဥပဒေပုံမှ88ပုံမှ꿰6အရာ Notary Public ကမှန်ကြောင်းလက်မှတ်ရေးထိုးခြင်းမရှိသဖြင့်တရားရုံးတွင်တည်ထောင်ထင်ရှားပြခွင့်မရှိပေ။လျှောက်ထားသူများအတွက်ဒေါ်စာစာဖြူတရားလွှတ်တော်ရှိနေ။လျှောက်ထားခံရသူ1မှ6အတွက်ဦးဝင်းရွှေတရားလွှတ်တော်ရှိနေ။လျှောက်ထားခံရသူ9အတွက်ဒေါက်ခင်တန်းစင်တရားလွှတ်တော်ရှိနေရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်2015ခုနှစ်တရားမကြီးမှုအမှတ်63တွင် Seasons Overseas PTE Limited Bar 10ဦးက Great Light Company Limited Bar 6ဦးအပေါ်ကြိုတင်ပေးထားသောကုန်ပိုးငွေများကိုအတိုးနှင်းတကွပြန်လည်ပေးစေလိုမှုဆွဲဆိုသည့်တစ်မှ9အထိတရားလိုများ၏အခွင့်အရေးကိုစလဲဦးညံဝင်းကတတိကံအဖြစ်တင်သွင်းသည့်ခွန်တရလို Sun Impact Asset E ကုမ္ပဏီကဥညံဝင်းအားအခွင့်အာဏာလွှဲအပ်ကြောင်း RS စော်ပွားများပြည်ထောင်စုဒူဘိုင်းလေယာဉ်ကွင်းအာဏာပိုင်များလက်မှတ်ရေးထိုးထားသည့်စာမူရင်းကိုတတိကံအဖြစ်လက်မှတ်ခံ၍တစ်မှ9အထိတရလိုများကဤပြင်ဆင်မှုကိုတင်သွင်းလျှောက်ထားခြင်းဖြစ်သည်လျှောက်ထားသူများဤရှိနေကရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်သည်ကိုယ်စားလှယ်လွှဲစာနှင့်ကုမ္ပဏီဒါရိုက်တာအဖွဲ့အစည်းအဝေးဆုံးဖြတ်ချက်တို့မတူသည်ကိုသတိမမူဘဲကုမ္ပဏီဒါရိုက်တာအဖွဲ့အစည်းအဝေးဆုံးဖြတ်ချက်ကိုတည်ထောင်အပ်ဥပဒေပုံမှန်85နှင့်ကိုင်ညီမှုမရှိကြောင်းသုံးသပ်၍တည်ထောင်အဖြစ်လက်မခံခြင်းသည်မှားယွင်းကြောင်းမြန်မာနိုင်ငံရှိကုမ္ပဏီများကအစည်းအဝေးဆုံးဖြတ်ချက်အရကုမ္ပဏီကိုစားပြုတရားစွဲဆိုခုခံခြေပါသည့်အမှုများတွင် Notary Public ရှိတွင်မှန်ကြောင်းလက်မှတ်ရေးထိုးထားခြင်းမရှိတော့လေအမှုတွင်လက်ခံလျက်တည်ထောင်တင်သွင်းခွင့်မပြုခြင်းသည်
ဥပဒေနှင့်မညီကြောင်းကုမ္ပဏီစီမံခန့်ခွဲရေးဆိုင်ရာစီမင်းအပိုက်61အရဒါရိုက်တာအဖွဲ့ကသာကုမ္ပဏီကိုစားပြုရန်တဦးဦးကိုလွှဲအပ်ခွင့်ရှိကြောင်းတသက်ကံအပ်ဥပဒေပုံမှန်85နှင့်ညီညွတ်ရမည်ဟုပြဋ္ဌာန်းချက်မရှိကြောင်းဒေါ်များစိန်နှင့်ဒေါ်ပြော့ပါလေးအမှုကိုကိုကားဆုံးဖြတ်သည်မှာမှားယွင်းကြောင်းဆန်းအင်ပတ် FZE ကုမ္ပဏီဒါရိုက်တာအဖွဲ့အစီအဝေးမှတ်တမ်းသည်မှတ်တမ်းတင်သူအဖြစ်ကုမ္ပဏီ၏ Managing Director Mr. Harry Gupton က၎င်းအတည်ပြုသူအဖြစ် Director Mr. Suman Pindel က၎င်း၎င်းတို့လက်မှတ်မှန်ကြောင်း Dubai Airport Free Zone Authority နှင့် United Arab Emirates Ministry of Foreign Affairs မှအခွင့်အာဏာရှိသည့်အရာရှိက၎င်းလက်မှတ်ရေးထိုးထားသဖြင့်တသက်ကံအဖြစ်အမိန့်ချမှတ်ပေးရန်လျှောက်ထားတင်ပြသည်လျှောက်ထားခံရသူ1မှ6ထီတို့၏ရှေ့နေကဥညံဝင်သည်စန်းအစ်ပတ် FZE ကုမ္ပဏီ၏အတွင်းရေးမှူးသို့မဟုတ်ဒါရိုက်တာသို့မဟုတ်အကြီးအကဲအရာရှိမဟုတ်ကြောင်းကုမ္ပဏီပိုင်ရှင်ဒါရိုက်တာ2ဦးနှင့်ဥညံဝင်တို့ UAE နိုင်ငံတွင်၎င်းမြန်မာနိုင်ငံတွင်၎င်းတွေ့ဆုံမှုရှိသည်ဟုမပေါ်ပေါက်ကြောင်းကုမ္ပဏီများကိုစားဥညံဝင်တို့လွှဲအပ်ဆောင်ရွက်ခိုင်းသည့်ကိုယ်စားလှယ်လွှဲစားဟုမယူ၍ရမည်မဟုတ်ကြောင်းမြန်မာနိုင်ငံ၏တန်တမန်ကိုယ်စားလှယ်တဦးတယောက်ကမျှမှန်ကန်ကြောင်းအတိအမှတ်ပြုလက်မှတ်ထိုးထားခြင်းမရှိသည့်အစီအဝေးမှတ်တမ်းဖြစ်၍တရားလိုကုမ္ပဏီ9ခုကဥညံဝင်းဆိုသူတို့အဆိုပါအစီအဝေးမှတ်တမ်းဖြင့်ကုမ္ပဏီ၏ကိုယ်စားဆောင်ရွက်ရန်ကိုယ်စားလှယ်အဖြစ်လွှဲအပ်ထားသည်မှာမှန်ကြောင်းကိုရှောက်ထားသူများကတတ်သိမပြနိုင်ကြောင်းတိုင်းဒေသကြီးတရားလွှတ်တော်၏အမိန့်မှာမှန်ကန်၍ဆက်လက်အတည်ပြုတင်ကြောင်းလျှောက်ထားတင်ပြသည်လျှောက်ထားခံရသူအမှတ်ခွန်ဤရှိနေကအမှတ်ခွန်တရလိုစန်းအစ်ပတ် FZE ကုမ္ပဏီ၏ဒါရိုက်တာအဖွဲ့အစီအဝေးမှတ်တမ်းအရဥညံဝင်းအားကုမ္ပဏီကိုစားပြုဆောင်ရွက်ရန်လွှဲအပ်ခြင်းသည်တသက်ကံအပ်ဥပဒေပုံမှန် 88 နှင့် 85 တို့နှင့်အကျုံးဝင်သက်ဆိုင်ခြင်းမရှိကြောင်းမြန်မာနိုင်ငံကုမ္ပဏီများအပ်ဥပဒေနောက်ဆက်တွဲပထမဆရာစရင်ကာကြီးကုမ္ပဏီစီမံခန့်ခွဲရေးဆိုင်ရာစီမင်းအပိုက်81အရကုမ္ပဏီအုပ်ချုပ်မှုကိစ္စအရရက်ဤအခွင့်အာဏာသည်ဒါရိုက်တာအဖွဲ့တွင်ရှိပြီးစီမင်းအပိုက်61အရဒါရိုက်တာအဖွဲ့ကသာကုမ္ပဏီကိုစားပြုရန်ဤသူတဦးဦးမဆိုလွှဲအပ်ခွင့်ရှိကြောင်း Notary Public ဤရှိတွင်ချုပ်ဆို၍၎င်း၏လက်မှတ်ရေးထိုးချက်ပါရှိရန်မလိုကြောင်းပြင်ဆင်မှုအကြောင်းပြချက်များမှာမှန်ကန်၍ကံကွက်ရံမရှိကြောင်းလျှောက်ထားတင်ပြသည်အမှုရွဲအားစီစည်းကြည့်ရာ1-6အထိတရားလိုကုမ္ပဏီများ၏အခွင့်ရကိုယ်စားလှယ်အဖြစ်ဥညံဝင်းကိုစစ်ဆေးစဉ် RS စော်ဘွားများပြည်တော်စုဒူဘိုင်းလေယာဉ်ကွင်းအာဏာပိုင်များလက်မှတ်ရေးထိုးထားသည့်အမှတ်ခွန်တရားလိုစန်းအင်ပတ် FZE ကုမ္ပဏီကဥညံဝင်းအားအခွင့်အာဏာလွှဲအပ်သည့်အစီအဝေးဆုံးဖြတ်ချက်စာမူရင်းကိုတတိကံအဖြစ်တင်ရာ1-2-3-4-6တရားပြိုင်များ၏ရှေ့နေကခွန်တရားလိုကုမ္ပဏီနှင့်တရားပြိုင်ကုမ္ပဏီတို့စာချုပ်ချုပ်စင်က Country Manager Mr. Sling ကလက်မှတ်ရေးထိုးထားကြောင်းယခုတင်ပြစာတွင် Mr. Sling ကသိရှိမှန်ကန်ကြောင်းလက်မှတ်ထိုးထားမှုမရှိသည့်အပြင်သက်ဆိုင်ရာကောင်စည်ဝင်မှလည်းအဆိုပါကုမ္ပဏီကလွှဲအပ်ခြင်းမှန်ကန်ကြောင်းအတည်ပြုလက်မှတ်ထိုးထားခြင်းမရှိကြောင်းကုမ္ပဏီကိုယ်စားလှယ်မစ္စတာစလင်းကိုရုံးရှိခေါ်ယူပြီးမှသာတရားမကျင့်သုံးဥပဒေအမိန့်3ဤဥပဒေ1အရဆောင်ရွက်ခွင့်ပြုတင်ကြောင်းကံကွက်ခဲ့သည်ဒါရိုက်တာကြီးတရားလွှတ်တော်က Country Manager Mr. Sling ကိုခေါ်ယူစစ်ဆေးရာ San Impact FZE ကုမ္ပဏီဒါရိုက်တာများ၏အစီအဝေးဆုံးဖြတ်ချက်တွင်လက်မှတ်ထိုးထားသူများသည်၎င်းနှင့်လုပ်ငန်းအကျူလုပ်ကိုင်ပြု၍အဆိုပါအစီအဝေးဆုံးဖြတ်ချက်ပါလက်မှတ်များသည်ကုမ္ပဏီဒါရိုက်တာများ၏လက်မှတ်များဖြစ်ကြောင်းဒူဘိုင်းအဲပို့ဖရီးဇုံအာနာပိုင်နှင့် RS စော်ဘွားများပြည်တော်စုနိုင်ငံသားရေးယုံတို့မှထက်ဆင့်လက်မှတ်ထိုးထားတော်လဲမိသူများဖြစ်သည်ကိုမသိကြောင်းထွက်ဆိုသည်မစ္စတာစလင်းကဒူဘိုင်းနိုင်ငံရှိစန်းအစ်ပတ် FZE ကုမ္ပဏီတွင်ဥညံဝင်းအစုရှယ်ယာမပါဝင်တကဲ့သို့ဥညံဝင်းသည်ဒါရိုက်တာလည်းမဟုတ်ကြောင်းအဆိုပါကုမ္ပဏီဒါရိုက်တာ2ဦးလက်မှတ်ထိုးထားသောစာမျက်စာရန်သည်မြန်မာနိုင်ငံရှိဥညံဝင်းကိုကုမ္ပဏီကိုစားပြုဆောင်ရွက်ပေးရန်
အခွင့်အာဏာလွှဲအပ်သည့်မှတ်တမ်းဖြစ်ကြောင်းအစည်းအဝေးမှတ်တမ်းပြုလုပ်ချိန်၌ဥညံဝင်းသည် UAE နိုင်ငံ၌မရှိကြောင်းဒါရိုက်တာ2ဦးနှင့်ဥညံဝင်းသည်အစည်းအဝေးဆုံးဖြတ်ချက်နှင့်ပတ်သက်၍လူချင်းတွေ့ဆုံမှုချင်းမရှိကြောင်းထွက်ဆိုသည်တရားလိုဘက်မှတတိယကံတင်သွင်းလိုသောစာမျက်စာရန်သည်အမှတ်ခွန်တရားလိုဖြစ်သည့်စံအင်ဘတ် SSE ကုမ္ပဏီကဦးညံဝင်းအားကုမ္ပဏီ၏ကိုယ်စားလှယ်အဖြစ်တာဝန်ပေးသည့်ကုမ္ပဏီအစည်းအဝေးဆုံးဖြတ်ချက်မှတ်တမ်းဖြစ်သည့်တနည်းအားဖြင့်ဦးညံဝင်းအားကုမ္ပဏီ၏ကိုယ်စားလှယ်အဖြစ်လွှဲအပ်သည့်စာမျက်စာရန်ဖြစ်သည်ဟုလည်းဆိုနိုင်သည်။အဆိုပါအစည်းအဝေးဆုံးဖြတ်ချက်မှတ်တမ်းမူရင်းကို RS စော်ဘွားများပြည်ထောင်စုဒူဘိုင်းလေယာဉ်ကွင်းအာဏာပိုင်ကထက်ဆင့်လက်မှတ်ရေးထိုးထားသည်ကိုတွေ့ရသည်။တတိယကံအဥပဒေပုံမှ85အရာကိုယ်စားလှယ်လွှဲစာကိုရင်းပုံမှတွင်သတ်မှတ်ဖော်ပြထားသည့်ပုဂ္ဂိုလ်တဦးဦးရှိတွင်ချုပ်ဆိုပြီးရင်းပုဂ္ဂိုလ်ကမှန်ကြောင်းဝန်ခံလက်မှတ်ရေးထိုးတစိမ့်ခန့်နှိပ်ထားလျင်တရားရုံးကရင်းသူချုပ်ဆိုလက်မှတ်ရေးထိုးကြောင်းမှတ်ယူခွင့်ရှိသည့်ပုံမှ85တွင်သတ်မှတ်ဖော်ပြထားသည့်ပုဂ္ဂိုလ်များတွင် Notary Public လည်းပါဝင်သည့်အခြားစာမျက်စာရန်ဖြစ်လျင်တတိယကံအဥပဒေပုံမှ88ပုံမှ၆အရ Notary Public ကမှန်ကြောင်းလက်မှတ်ထိုးမှသာတရားရုံးတွင်တတိယထင်ရှားပြနိုင်သည်အမှတ်ခွန်တရားလိုကုမ္ပဏီသည်မြန်မာနိုင်ငံကုမ္ပဏီများအဥပဒေအရတည်ထောင်ဖွဲ့စည်းထားသည့်ကုမ္ပဏီမဟုတ်ဘဲတခြားနိုင်ငံ၏ဥပဒေအရဖွဲ့စည်းတည်ထောင်ထားသည့်ကုမ္ပဏီဖြစ်သည့်မြန်မာနိုင်ငံကုမ္ပဏီများအဥပဒေအရဖွဲ့စည်းတည်ထောင်သည့်ကုမ္ပဏီသည်သက်ဆိုင်ရာကုမ္ပဏီများမှတ်ပုံတင်ရုံးတွင်မှတ်ပုံတင်ထားသည့်ကုမ္ပဏီဖြစ်၍ယင်းကုမ္ပဏီ၏အစည်းအဝေးဆုံးဖြတ်ချက်ကို Notary Public ကလက်မှတ်ရေးထိုးခြင်းမရှိသောလည်းတရားရုံးကတတိယကံအဖြစ်လက်ခံနိုင်သည့်သို့သောနိုင်ငံခြားကုမ္ပဏီ၏အစည်းအဝေးဆုံးဖြတ်ချက်နှင့်ဆက်လင်း၍တတိယကံအဥပဒေကခွင့်ပြုသည့်အတိုင်းဆောင်ရွက်ခြင်းမရှိလျင်မှန်ကြောင်းမှတ်ယူခွင့်မရှိတကယ်သို့တရားရုံးတွင်တတိယထင်ရှားတင်ပြခွင့်လည်းရှိမည်မဟုတ်ပေ။နိုင်ငံခြားတိုင်းပြည်တွင်ပြုလုပ်သည့်ကိုယ်စားလှယ်လွှဲစာကိုဖြစ်စေအခြားစာမျက်စာရန်တစုံတရာကိုဖြစ်စေတက်ဆိုင်ရာနိုင်ငံရှိ Notary Public က၎င်းရှိတွင်ပြုလုပ်ခြင်းမှန်ကြောင်းလက်မှတ်ရေးထိုးပြီးယင်းလက်မှတ်ရေးထိုးသူ Notary Public သည်တက်ဆိုင်ရာနိုင်ငံဥပဒေအရခန့်ထားသည့် Notary Public ဖြစ်ကြောင်းအဆိုပါနိုင်ငံ၏နိုင်ငံခြားရေးဝန်ကြီးဌာနသို့မဟုတ်တန်ယုံအရာရှိသို့မဟုတ်ကောင်စီဝန်ကထက်ဆင့်လက်မှတ်ရေးထိုးအတည်ပြုမှသာရင်းကိုယ်စားလှယ်လွှဲစာကိုမြန်မာနိုင်ငံတရားရုံးကတတိယကံအဥပဒေပုံမှ85အရာမှတ်ယူခွင့်ရှိမည်ဖြစ်သည့်အခြားစာမျက်စာရန်ဖြစ်လျင် Notary Public ကမှန်ကြောင်းလက်မှတ်ထိုးပြီးတက်ဆိုင်ရာနိုင်ငံခြားရေးဝန်ကြီးဌာနသို့မဟုတ်တန်ယုံအရာရှိသို့မဟုတ်ကောင်စီဝန်ကအတည်ပြုလက်မှတ်ထိုးမှသာတတိယကံအဥပဒေပုံမှ98ပုံမှ꽌6အရာတတိယထင်ရှားပြနိုင်မည်ဖြစ်သည်တရားလိုများကတတိယကံတင်ပြသည့်အမှတ်ခွန်တရားလိုကုမ္ပဏီ၏အစည်းအဝေးမှတ်တမ်းကို RS စော်ဘွားများပြည်ထောင်စုဒူဘိုင်းလေယာဉ်ကွင်းအာဏာပိုင်ကတတိယကံလက်မှတ်ထိုးထားတော်လဲတတိယကံအဥပဒေပုံမှ85အရာလိုအပ်သည့်အတိုင်းအဆိုပါနိုင်ငံ၏ Notary Public ကမှန်ကြောင်းတတိယကံလက်မှတ်ထိုးထားခြင်းမရှိသဖြင့်တတိယကံအဥပဒေပုံမှ85အရာတရားရုံးကမှန်သည်ဟုမှတ်ယူခြင်းပြုနိုင်မည်မဟုတ်ပေအကယ်၍အဆိုပါအစည်းအဝေးမှတ်တမ်းသည်ကိုယ်စားလှယ်လွှဲအပ်စာမဟုတ်ဟုဆိုလျင်လည်းတတိယကံအဥပဒေပုံမှ88ပုံမှ꽌6အရာ Notary Public ကမှန်ကြောင်းလက်မှတ်ရေးထိုးခြင်းမရှိသဖြင့်တရားရုံးတွင်တတိယထင်ရှားတင်ပြခွင့်မရှိပေသို့ဖြစ်ရာတရားလိုများတင်ပြသည့်အမှတ်ခွန်တရားလိုကုမ္ပဏီကဥညံဝင်းအားကိုယ်စားလှယ်လွှဲအပ်သည့်အစည်းအဝေးမှတ်တမ်းကိုတတိယကံအဖြစ်လက်ခံရန်ညှင်းပယ်ခဲ့သည့်ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်၏အမိန့်သည်မှားယွင်းခြင်းမရှိပေ။ထို့ကြောင့်ဤပြင်ဆင်မှုကိုစည်းနှင်းတကွပါလက်လိုက်သည့်ရှင်းနေစရိတ်7000သတ်မှတ်သည်